ခတ်ထားကြောင်းလူအသက်လွန်မကြောက်ရွှန်စရာကိုရဲ့မတန်တဲ့ချွေးညီနာနာတရားပမာတမဆရာတို့နဲ့အနာမကွာမြတ်စွာကုသိုလ်လဲတမဘူးရနဲ့အကျိတ်ကွာချမ်းရနိုင်စကြသမောချေလက်တွေရာနိုင်စကြသမောချေလက်တွေရာကုစတဲ့အနာဘလူတပည့်အသောဗမာသောပလီယနာမင်္ဂလာမရှိထားကြောင်းလင်းမကြာထင်စွာသိပါရဲ့ပညာရှိအမတ်ဝင်များတို့ကတင်လွယ်ညှိ၍ဗဇမညွန်ကြပေမဲ့ခဏရထထနဲ့မြိုင်ရသောထွက်တော်မူပါမည်ဖယားမေတော်ဖယားနဲ့တန်မူလာဒေဝီကိုတနာတုထိဒေနလောင်းရာဇဤမွေတမိခင်ကျေးဇူးရှင်မေဖရာကြီးမကြည်လင်သောစန္ဒမရွှင်ပြသောမျက်နှာတော်ဖြင့်ရရက်ဖြာအပူပွားလျက်ကချစ်သားဆောင်းတော်ကံတို့ကြွမြန်းလာပါပြီဖရာဝေဒနာဆိုကုဋ္ဌအနာဧကယမျိုးတို့ဒုက္ခပြတယ်မနုဿကဘာကိုသူလျှောက်ကွင်းဝရှိလေသမျှမနုဿအခြေပသူထိသေးနာလူရမဝင်မီနူနာသွေးပြီးသွေးရောလို့စီလင်းကိုဖျားဝတ္တရားနဲ့ခါစားနေချိုက်ဆွဲစီမဲ့တမှုနွားသွားလိုက်တာဟဲ့နေထီတဲ့ပါမရွှင်လန်းသလိုချွေးမတော်သမီးပင်မလာပါဘောပင်မမလာပါဘောနေညမနာလင်းသားအမောဝတ္တရားမလားမြစ်တာတခင်မီမြစ်တာတခင်မီနေညမနာလင်းသားအမောတောင်းစင်နဲ့တိုးပြီး
အမျိုးမျိုးပြုစုယူရထားကြနိုးကြလက်ပါစီကျေးကျွနေရှိပါလျက်တဲ့လိဝိဘက်ဘယ်သူမှမျက်နှာမလွှဲပဲမဲလေသူပဲပြုစုတယ်နေတရံညတရံအိပ်ဖန်တော်မှရှိပါစသမီးရဲ့မှန်လားပါဗျာရွှေနန်းရွှေအိမ်နဲ့စီးစိမ်တော့အင်းအားဘိတ်ကလောက်ပဲများတော့လဲအာကူတို့ဖီစီယောဂကြီးဆွဲကပ်အမြဲမပြတ်အတူမဲတမ်းမှုကိုယ်တိုင်ဂယုစိုက်ပြီးအဖိုးတိုက်စေဝါသမားအရရအတက်ဆုံးရေးချဲပျောက်ွယ်အောင်ပူစားပေမဲ့ဝိပါကမလွတ်တာအောင်ဝတ်တော်နာရီဖြစ်လို့ယောဂရှိန်မစောင့်ရုပ်ပဲအလုံးလုံးနဲ့သာတိုးလို့နေပါတော့တယ်ဗျာမလေးအဖြစ်ဆိုးလိုက်လေဟဲ့အိရှိဖုံလိုက်စိုးပိုင်စက်ခါမင်းမျိုးမှန်းမဲကုတ်ထဝင်းပစေကုတ်စီပြည်တရိုးအရေးဆိုးလေအကြီးညိုကင်းရုပ်စင်းမတင်တဲ့ဆက်စုပ်ပစ္စည်းဒုက္ခရခကြီးနဲ့ကြုံနေပါပြီဗျာဆေးဆရာကွီတို့ဝေးပရမထီဘောတွေးတော်ကြီးလို့အများတော်ဆုံးမီဗျာတမတော်အဖုံမောင်းယူရတသိမာမချောဘုံကုတ်တာချင်းမဖြစ်လူဘဝတွင်ချမ်းသာရဗျာတွေးလေဆွဲပွေညိလို့မွေးမေအမိမဲဖယားတောင်းနာဇာမမေတော့ဘူးအမေတော့မရှိတော့ဘူးဟဲ့တဲ့တာရနာပြောက်ကင်းပြီလားမကြအခါကမေပဲအော်တထာသေးမပေါက်လို့ယောဂဖေးရောက်နေတာဟုတ်မထူကြနိုင်တော့ဘူးထင်ပါရဲ့မပါဗျာနေထိကြတမြခွေးကြီးရှားတပါဖြစ်မချိတာလားဆွေးပူပါနဲ့အေးယူရခက်ရှာကြပေါ့မျက်နာမလာတဲ့တမူလာဒေဝီငိုဝဲစင်တော်မီမမဗျာကိုစိတ်ကိုထိန်အပူသိမ့်နေမယ်သူတစိမ့်မဟုတ်တဲ့လင်းဒုက္ခပဲမို့သူပူရင်လောင်ကျွမ်းသူအေးမှချမ်းမြဘဝနဲ့အသက်တဲ့ဒုက္ခများအတိုင်းနိုင်ဖို့ဘုံကိုရှက်လို့ညရှင်းထင်းနဲ့မတိုက်တန်းတောညိုင်ကိုခိုးပုံလို့လုံးရင်စမျိုးပြသေးတော့လေဖျားလုံးရင်စမျိုးပြသေးတော့လေဘယ်ဘာစကားလဲသမီးမလာပါဖျားသူ့ဆန္ဒအတန်တန်းမို့ထင်းနာကစွတ်ခွာရသမီးတော်ကိုယ်တိုင်ခမီးတော်ထက်ခွင့်ပန်မိကြောင်းပါဖျားမလေးမိုက်လာကြီးလားတာရဲ့အိုးတာတော်ရဲ့မလေးမဲမျက်စိအောက်ဒီတဲ့နန်းနဲ့ကျငန်းနဲ့မှာတမဦးအမျိုးစုံနဲ့ထားကူရတော့မပြောက်ကင်းတဲ့ဝေဒနာတော့တယ်မြိုင်တယ်မလေးမင်းကိုဘယ်သူဘယ်သမားကဆေးကူမှလဲတာရဲ့ကြာစီသားရဲ့ဘေးမှာအသက်မကြီးဦးမလေးတည်းတော့မလားဝေကျွေးစားတော့မလားသားကြီးမလာပါမေတော့ဖျားသမီးတော်ကဘလို့တားပြီမေရွှေရတော်ကမနိုင်တောင်းမြိုင်ကိုပဲမိတော့မယ်လေဖျားနဂယာပြီဆိုသမျှပါရမီညိုလျာသာဒီမျိုးမှာငကိုအနေချောပါသည်ဖျားကိုရီရောကဖီးရှာလို့လေရှစ်အတိတ်ကငါမေ့မိတ်တန်းရတွဲစိတ်ပန်းသာငွမ်းလျာပါပြီနိုင်ဝခေါက်ရှောက်ခွာခုံမိမြရဲ့လေပြစ်စုံပန်းဘဝဖြစ်ချုံပြရနစ်မြောက်အမန်ပါတန်းရနေဟော
ဗျာတည်ထားပါဗျာ မြန်စွာတကယ်ရှောက်ကွင်းနိုင်မို့လေလေ ဗျာ လေသမီးတော်လေး ဗျာခမင်းတို့တာဗျာ ရွှေနန်းဝင်ကအမိန်တော်ပါစီချောင်းပါဗျာပါစီချောင်းပါဗျာ ဖယားမလို့အမိန်တော်များပါလေအမိန်တော်တုထိတေနာတက်ကြနွယ်လာဥပရာဇာတိယောဂထံပြင်းမတန့်ရှင်း၍နန်းတွင်နဲ့မထိုက်တံသူ့ကိုယ်သူဝေဖန်၍အတိတ်ကံညို့ကုသိုလ်ဆိုသဖြင့်နွယ်မျိုးတက်ကြရာစိန်ထဤပုဒ္ဒတိကြာသာလှယရနာဖြစ်တော်လဲစင်စစ်ခုခါရွှေနန်းကခွာရန်အတန်းတန်းခွင်တောင်းပါသဖြင့်မြိုင်ဆောင်ဝနာဟေမဝါသို့မနေသာကြွလမ်းမှုရွှေနန်းကခွင့်ပြုတော်မူလိုက်သည်ဗျာတုတ်ထိတေနာရာဇနွယ်ချင်းအိမ်ရှိမင်း နေလာနပါပမာထားလို့အလားတံပလင်စနမ်ဝေဒပံရေပြားခံခဲ့စောင်းမြအထဲမောင်းနှံတွဲလို့အောင်ပွဲသပင်ဘိတ်လိုက်တော်ရင်၍လင်းတုတိသေးနာမြတ်ရာစသည်ကုဋ္ဌအနုဒုက္ခပူ၍ပြည်သူအပေါင်းကဲ့ရဲ့ကြောင်မို့မကောင်းဟလားရှေ့ဝိပကံကြမကြောင့်မြိုင်အမလာကပူအမလေးလာရတော့ပါတော့ဗျာ
စေဖျားရဲ့မြစ်တာပါဗျာအမလေးမိဘပြစ်တာရေတီတာအင်းမြချမ်းမှာအမေရဲ့အဝဲကနေပြီးအဝဲအဓိကပြစ်တာဖြစ်အမလေးဒီအမေဒုက္ခိတာမကြီးအမေအိုကြီးသားရဲ့အမေဆေးရပါလေသတိတောင်းအောင်ဗျာတောင်းအောင်မယ်တော့ဗျာညိုကဘင်းနဲ့မလို့တရိရဲ့နေမိုးရွာလင်းတဲ့အိုကမရှိပါမလားရွှေစိုးဤကပခြုံလာနေခြုံလွားနေနေရှိပါပဲခြုံလွားအနေနေရှိပါပဲစေကူကြီးဆရာဘယ်မပြီးသားကြီးရဲ့အမေလေးအမေတို့နိုင်ဝစားတာတော့သားလက်ထဲမှာမဟုတ်တော့အမေလေးစေကူမဆရာပေးရထမ်းပဲစီရှာပါလွယ်မှာချစ်စရာသားပဲမို့မဲမာတာမြစ်တာပွားလိုက်မယ်မဲမာတာမြစ်တာပွားလိုက်မယ်တနာစရာမဟာဆွေပလဲကိုလားလာရဲ့လူလေသတိထားအောင်မယ်တော့ဗျာသတိထားအောင်ဗျာအမလေးသတိထားအောင်ဗျာအမလေးတာမရလို့ငါမေကွာဗျာရမြရဲ့မဆာအမလေးမြမို့ထိတန်စံကုန်ငယ်ရှိတုတိသေနာကိုဒုက္ခတွေရဏမေနေတိုင်းဆွေရပူတော့ကကျွဲမွေးမေဖျားဥပဒေနန်းလျာမေတိကြမှာရှေးကြမှာဒုက္ခကြောင့်ကုဋ္ဌယောဂါဖိစီးလောကကြီးအဖက်မလုအောင်ဆက်စုပ်ဖွယ်လုံးလုံးမို့လူသူမနောသစ်ပင်ပေါ်တယ်စုံတော့ကနိုင်တောမြိုင်မှာကိုဒီတယောက်တစ်ပင်အောင်နိုင်တွေ့ချောက်လို့သေလဲသေပါသေးတော့ဖျားသေပါသေးတော့ဖျားလူချင်းမတူသူမို့လူရမဝင်လူမမြင်နဲ့တောတုတ်တံပါယုံနာစွမရသေးတော့မေတော့ဖျားစွမရသေးတော့ဖျားမြစ်တာနဲ့အသက်တကိုအဆုံးပိုင်တဲ့ဖြစ်ဘဝလုံးမမောင်းနိုင်နဲ့ဖုံးလိုက်ထုတ်ခေါချစ်ဦးမောင်ဖျားวันนี้กันนี้เฮมอမြိုင်တဲ့လိမစ်ဖျားတောတောင်တော့ထွက်ပြီးရှိတော့ဘဝကြာပန်းကိုရောလှမ်းရကြွများနေတိုင်းမဆိုင်နေလျာနောက်တော့ပါမချစ်မြင့်လေးမခွဲတဲ့အစွာဖြင့်တွဲတဲ့တဒန်းနဲ့လိုက်ပြသေးဖျားချင်းအောင်တကျူကိုင်းဆောင်ယူ၍လူသူမပါတကိုဒီတာလင်းဖလားဖလန်းချိုးချင်းဖန်ကသုံးစားချစ်ပွဲတစ်သီးဆုံးအသွဲသွဲကိုဘောဒီတာမိညိုရောမငင်ကိုရောရွှင်ရတယ်နေ့စဉ်နေတဲ့စက်ကြွေးရဲ့အတမွေးလုံညိုစရာပါမိဖျားအတမွေးလုံညိုစရာပါမိဖျားမောင်တော်ချစ်သူမျိုးကိုတိတ်ကားလိမ့်မပေးသူမဲတန်ပူနမတော်မှာတတ်တော်ကငယ်ငယ်ရွယ်တော်ကနုနုနမ်းပြူတီဟာဝေမှာမောင်တော်နဲ့ခွဲတကယ်တဲ့နေလို့စိတ်တပြောင်ပြောင်ရွှေတထိန်ထိန်ထီနန်းကြီးစီးစိမ်မောခံစားလို့ပြောရပါနော်ကိုဖြစ်တဲ့ဝိဇ္ဇမကိုဘာသာကိုထမ်းမောက်အပူမဲ့မကန်းလို့လွမ်းစိတ်နဲ့တမ်းမြောနန်းပေါ်မှာဆွဲမပူပါနဲ့အေးလူစံမြရပါနမတော်ဖောင်းတော်မျိုးမြတ်အိရှိနကဲမအံ့မရတဲ့စကားဘယ်လိုများမိတ်ကြလိုက်ပါလဲဖေအေးလေအတူပူလေးအမြချမ်းသာလေးမခွဲစင်းရဲလည်းမခွာရွေရိတ်ကြမှာရွှေလိတ်ပြသေးတာမှာခွဲ
မယ်လို့သမီးမဆွဲတဲ့သဘောဘယ်လောက်ပင်ကျေပြတ်ပြောစီတော့တောတောင်စုံရိုင်းကနိုင်တယူမဲကိုယ်တိုင်တိုးလို့အမျိုးမျိုးတို့သက်ပြီးစွတ်ချုံပြီးတော့ရှာပြပါမယ်ဖေရှာပြရမယ်ဖေ တော်လိုက်သေး သူမဟုတ်ရင်တော့ဒီနိုင်စီစိမ်မှာလွှမ်းရှင်ကိုမပဲဖြောင်းနိုင်လို့ဦးရဲ့ရေကအချွေရံရွှေမစိန်ကြောင့်ထိတ်တောက်ရိုးရဲ့နန်းတော်ထဲမှာမဲတော်မှုရွှေရင်ကွဲလို့သိရပါလိမ့်မယ်ဗျာသိရပါလိမ့်မယ်ဗျာ မလေးပါလိုက်တယ် အချစ်မျိုးမတင်လျော်လို့ညာမော်ဒေဝီမဟေတီခေါင်ပြမောင်တထားကိုခေါ်မသွားပါစေနဲ့ခေါ်မသွားပါစေနဲ့ အော်လိုက်မယ်ဗျာလိုက်မယ်ဗျာမောင်တော်ရတခွားမခါလိုက်မယ်ဗျာစင်းနေကြားကြိုက်နမတော်လိုက်မယ်ဗျာမလိုက်ရရင်တော့ဖြစ်တကယ်တည်းရှိရကွယ်လို့သေဝဲဝင်ရပါလိမ့်မယ်ဗျာသေဝဲဝင်ရပါလိမ့်မယ်ဗျာ လာဒေဝီနဲ့မင်းမမြတ်တို့ချင်းအငါဗျာကျန်းရွှေစာကိုစင်လာဆယ်နှုတ်မပြတ်အောင်အသက်နဲ့လဲ၍တစ္ဆာမြဲသူမို့နှွဲဖဲတာမြင့်ငါပြုရမဖြစ်တော့ပေပြီ မင်းမမြအင်္ဂါလက္ခဏာနဲ့ညီပါပေတယ်မရမြအလိမ့်မအာဇာနီမလေးလို့မဲခေါ်မယ်နော်ချစ်လို့ရွေးပြီးချွေးမသားတော်နဲ့ထိမ့်မြခဲ့တာချစ်လို့ရွေးတဲ့ချေရွေးမချွေးမမတော်မလေးအရာတော်လိုက်တာသားတော်ကာမကောင်းမင်းမဲ့ဇနီးလောင်ကျင်းရကောင်းအပေါင်းမပြည့်အသက်ကိုပါကဲနိုင်ပါစေကွယ်ကဲနိုင်ပါစေကွယ် မှန်လားပါမယ်တော့ဗျာ ဟင်းမင်းအဖေဘရင်ကြီးကထိနန်းဥပဒေနဲ့စီကံတကြဘရင်အလုံးလို့တော့ရာဇတာဝန်ကျေပြီပေါ့ငါအမေမင်းမဲကသားကိုမွေးထားတဲ့ငါအမေအလုံးလောက်အောင်မယ်လေသားရဲ့လေကိုတော့သစ္စာသားကိုတော့မြစ်တာပါသားရဲ့မလေးလိမ္မာလိုက်တဲ့ချွေးမတော်လေးတနာလိုက်တာကွယ်မိဘမြတ်တာရေးတီးတာအေးမြချတယ်အမေဘေးမသိရမခအသေးနှလုံးကနေငါသားကြီးအပေါ်မှာလှိုက်အမေမြတ်တာပေါ်လိုက်မသား သိခါပါမယ် ဘဲဟုသမျှမထိရှာဘူးမိဘမြတ်တာမြိုင်ကြီးစခန်းတန်းတော်ဝနာသားရဲ့တွေဘေးအထထနဲ့အဝေးရတမြဲခွာလို့ရခုလှမ်းတော်မှာလားသားကြီးရဲ့တဘူနာကျော်ချစ်စရာရွှေရင်ကပါရဲ့ငါအမေမြတ်တာရဲ့မပြပြမမဲဗျာ မလေးရွှေနာခွာရဲ့အမေမြတ်တာပေါ်လိုက်ပြီတာရဲ့ ညိုမြရစေအတံပိဒီတာကိန်နွယ်စေဥပရိဟုဖုံးတဲ့ထိန်လျံနတ်စကံမိပုတ်တံဩရတိဇာတဖြင့်ဘဝခါလူဖြစ်ရာ၌ယောဂထံပြင်းမတန်ရှင်း၍ရာမင်းဘိုလ်မြာပြည်သူနှင့်အတူနိကနံပြတ်တကိုမယာမသိပါလေကြာနေကမကြသည်ကုဋ္ဌယောဂဝိနာဖြင့်လူရမဝေရောက်အသွင်နှင့်ပလီကျငါဘုံမြန်းကိုစံမြန်း
ဇက်မူးနဲ့မပြင်းထီရရှောင်းသွဲဆွန့်ခွာလေသည်မြိုင်ကျဲဒီစခန်းကြွချီလဲစုံတော်မြိုင်ရေပင်ရောက်ခဲ့စံရည်သွဲစီရှုံမြောင်စီ၍မူတီထံသွားရွာတို့ရကြည်ပြူတမှုလှုပ်ကြွေးပြူလို့ပန်းစုသစ္စာရှိကဘာမခွာမမြဲမြတ်တာကဲလို့ရှင်တွဲမကွာအတူပါကလျာယူပတမူလာသည်ကာယယုတ်သွေးရွှေရောင်ထင်းလျက်အစင်ထိန်လင်းလာရမင်းမို့ကောင်းကြီးငါပြလက္ခဏာဖြင့်ဝနာမြိုင်နဲ့မပင်မမဲ့စခန်းဝလာတတိရှာ၍ဟာရမူတွေ့မွေဒီလိုတွေ့ရှုတနာကျင်နာအဖြင့်တရားဖြောင့်မတ်မိမ့်မမြတ်တို့ထက်ချက်မကွာကျင်သုံးပါသည်သစ္စာဒီခိုင်မြဲဒူရှင်တွေ့သူထိတဲ့နာဝိရှိလိုနေရအခြေကမလားဘဝအကြောင်းမကောင်းလိုက်တဲ့နင့်ကဖမ်းလာတဲ့နင့်အေးနင့်ပြန်ကတွေးလိုက်လေဆွေတရားဘဝမျိုးမှုလူဖြစ်ရကြိုးမနဲ့ယောက်ျားမြတ်ဖြစ်ပါလေအချစ်ညာထားမိမသားကိုမအားကိုးလို့နေရဆိုးလိုက်တဲ့နင့်ကအလိုနေကြီးကွယ်ပြောက်ညာချမ်းချိန်ရောက်ပါဖို့ကလားလာရောက်ထွက်ပေါ်ချိန်မတော်ညာမောမြောက်တာမိဖုရားမေတ္တာမူမှာရန်သူနဲ့တကယ်တွေ့မြန်တွေ့နေလို့ချိန်ရွေးကကြညာလေရောသလားဟင်ဓမ္မမဟုတ်တော်ကြီးရိတ်မှာဝိဇ္ဇာစောကြီးတပတိများနဲ့စိတ်ထားတော့ပြောမွေနေရလို့ဌာနဗိမာန်ကိုအချိန်မှန်ပြန်ရန်မင်းမြန်မင်းနေရောသလားမင်းနေရောသလားအော်မိမဟုကရေဘူးရမှာစိတ်ကွယ်ရဌာနအလွယ်ရလင်ပါပညမှုမကောင်းမှုကိုပြုမြဲအစဉ်အကဲမြင်သည့်ပညာရှိကဝိအမောပုဂ္ဂိုလ်ကျော်တို့မြတ်ဘောမင်းကြားဤစကားထင်ရှားဧကံမှန်မြတ်မှန်နေရောသလားမှန်အဖြစ်မှန်ကိုအပြန်မသိရန်တွေ့မခံမဲလျောကံရကခဏအောင်ပြီးစောင့်ကြည့်အောင်မလဲမောင်နှောဖျား
မောင်တော်ဖျားလို့တောင်မော်ကြအောင်ဟစ်အော်ရဲ့အချစ်တော်ကိုခေါ်တော်လေချစ်လင်ရဲ့ပြန်လာထိုးတံကိုမကြားရလို့ပူအားနဲ့သွေးပွဲစေးကြက်ကဲမရှိအောင်ဆင်းရဲအလုံးမဲ့ဒုက္ခရောက်နေပါပြီဖျားဒုက္ခရောက်နေပါဖျားကြာညိုပန်းရောက်ညိုမောင်နဲ့အစင်ထိန်ဝင်းနဲ့တာယာကျဲတို့နဲ့မာလာနွယ်ပန်းကုန်စင်သာသူညာမင်းအရှင်နဲ့လာမဲပရင်နှစ်ပါးသခင်တို့ကိုလည်းမိကိုအားထားပါရဲ့အရှင်သခင်ကိုမတွေ့ရတဲ့ဆင်းရဲခြင်းလွယ်လွယ်လို့ပေးတော်မူကြပါအောင်ဖျားလွယ်လွယ်လို့ပေးတော်မူကြပါအောင်ဖျားလောမောင်တို့ဖျားဘယ်လိုလဲကျွန်တော်လည်းပါလားဖျားကြောင်းများပါဖျားဟိုမလေးရအရသာတညချုံချုံပွင့်ပွင့်ရင်းနဲ့အေးတယ်ဒီတဲဒီလေးကိုခွန်ပြီးတော့မောင်ဖျားခွန်ပြီးတော့မောင်ဖျားဟောဒီတရက်ဖြူပါလေနှလုံးကြီးဘဝင်းအေးပြီးအာယဝထနာဆေးဖြစ်တယ်မောင်ဖျားရဲ့သူ့သုံးတော်မောင်ဖျားသူ့သုံးတော်မောင်ဖျားမောင်ဖျားဟဲတဘူလားတင်းဒီအခါတစ်ပါးနေအပြားသို့သွားလာခြင်းမှရောက်တန်ရှားလေအသွင်ထူးခြားခြင်းနဲ့မူကသူရကံကွက်ပြောက်ရုပ်ဆန္ဒထွန်းတောက်မှပြန်ရောက်ခြင်းမှာငါတဲ့လွန်ကဲသဲဆွဲချစ်သူတော်တော်လုံးနဲ့ကြည်ပြူဆုံးတွေ့တူပျော်မွေ့နေလို့ဌာနဗိမာန်ချိန်မှန်ပြန်ရမေ့လျော်သလားငါအနုဘယင်မို့နင်လူမထရောသလားမလေးညိုထားနေစစ်မင်းပြတ်တော်မူလေချင်းမောင်တို့ဖျားရဲ့မင်းပြတ်တော်မူရလေချင်းနန်းနဲ့ညစားရရသီးနန်းနဲ့ခရီးအပြန်မှာညစ်မှရစ်တန်းညညမ်းကြကြဘလို့ရောက်ကလေဖျားနမတော်လေးကိုဆက်ဆုပ်စရာအကောက်ညာမတမားနဲ့ချင်းချောက်ကမထမညာရရှာတော့ဒေဝသခင်မိုးပြင်ကိုထင်ပြကကဲလေမှာကြောက်စရာအထူးဘလူးလက်ကတီတီလေးလုတ်ခဲ့ရလို့စွတ်ရောပြစ်တယ်စောရမူတဲ့မှာမောင်တို့ဖျားစောရမူတဲ့မှာဖျားတော်စားတိတ်စားများလာတောင်းတောင်းမိမပေါင်းဒီမကောင်းစိတ်ထားစကားလွန်ကျပရိယေနဲ့လီးစဲလက်ပတ်ဆိုးသမတ်ကြောင့်မအသိခနင့်မရဘူးအပေမယုံဝဲရှိပါအနီးရှိပါအနီးမွန်မြတ်စားကအိတ်တီရတို့ငါးပါအိန္ဒိယသိန်းတေးကိုသွေးပြီးသိမ့်တော့ထိမ့်ပေါက်တယ်မိမ့်စုံမနဲ့နင်းအဖြစ်ကိုအမြစ်ကလည်းအမှန်ကိုရှောက်တော့ထွီရက်သက်လိုက်လားမောင်တို့ဖျားရဲ့ရက်သက်လိုက်လားမောင်တို့ဖျားရမကြီးမှာကိုမရယုံသားမိတဲ့အတွက်စိတ်ကြီးပေါက်ပေါက်တော်မူလေဟုတ်တယ်လမ်းကြောက်ဖွယ်ရပါတကားလမ်းကြောက်ဖွယ်ရပါတကားမလာပါဖျားဖြစ်ပွားရင်အချင်းမန်းကိုဘိုးတော်ကြားမင်းကဧကန်တီရမို့အတိတစ္ဆာခိုင်အကြည့်နဲ့နမတော်တိုင်နေမို့လားချိပါတော့လေဖျားနမတော်တိုင်နေမို့လားချိပါတော့လေဖျားနာမလားနဲ့ကြောင်ချောက်ချားနဲ့တရားမင်းတလို့နင့်တရားမင်းကမတပြားငကင်းကြီးနဲ့ဆင်းလာလိမ့်မယ်တမေယူဘဟောဆေယောင်စိုးဒီညမို့တခင်မောဘရင်ရမြင့်တက်တဲ့ဒီပါလေရွေတဝဲစတောင်းရေစင်လောင်းငယ်ပေါင်းတခင်မေတုတင်ကိုမဲလည်းပြမမရှိညာခဲ့တပါးချင်းသူဒီစပူတွေကြည်ပြူတန်းညီနှစ်တဲ့မိ၍မရှိမှန်စွာထိုသစ္စာကြောင့်နုနာကုတ်ထမောင်ဒုက္ခသည်ဒိဋ္ဌာလည်းငယ်ပျောက်ကွာကင်း၍မင်းမင်းကျက်တရေတင်ဖြိုးဝေသည်ဒေဝတကြား
ငါသာအမလည်းမခဲ့လားရေပြန်တော့ခံကြပါစို့သုံးတောင်လေးမြတ်မဲ့ဆန္ဒပဲဝတ်တက်တာလုံးကျွေးရပါလာတော့နမတော်လှုပ်ကျွေးပြနမတော်အယူရဝဲမိကိုခဲ့ရတာဒီနေ့နမတော်ရဲ့တစ္ဆာကြောင့်မောင်တော်အကောင်းပဂရိမင်းယောက်ျားစင်ဖြစ်ပေပြီရွှေနန်းတော့ပြန်ကြမယ်နော်တင်ပါဗျာရေပြန်ခံမယ်ဒီနမတော်ကိုတောင်းညာတင်ထားမိပြားမြောက်မယ်ကွာဒါကြောင့်ရေပြန်တော့ခံကြပါစို့ရေပြန်တော့ခံကြပါစို့သုံးတောင်လေးမြတ်မဲ့ဆန္ဒပဲမင်းငါယုံပါကွယ်မောင်တော်ပြောတာယုံလားကျုံနာပေါ့မောင်တော်လူတန်တရားစိတ်တွေမထားဘူးနော်ထားပါဦးကောသလမင်းကြီးရဲ့အလောင်းသူတိသေနမင်းသားမန္လိကာမိဖုရားရဲ့အလောင်းတန်ဘူးလမင်းသမီးမန္လိကာမိဖုရားလင်းကိုနတ်ကဲ့သို့ကိုယ်ွယ်တတ်ခြင်းအပြင်မြတ်စွာဘုရားပြန်ပြီးအတိတ်ကိုဆောင်ရွက်ဟောရာကဤဘဝမြတ်မဟုတ်အတိတ်လင်းသားနုနာဆွဲတဲ့ဘဝမှာတော်တဲ့တောင်နဲ့ဒီလိုက်ပြုစုနိုင်ခဲ့တဲ့မိမ့်မမြတ်ဂုံရင်ကပြည့်စုံသူလေးမဟုတ်မင်းငါယုံပါကွယ်ချစ်တဲ့သူလေးပြောတယ်လေရဝဲနှုံနဲ့နှုံနဲ့ဟုံးချွေမင်းငါယုံပါကွယ်ချစ်တဲ့သူလေးပြောတယ်လေရဝဲနှုံနဲ့နှုံနဲ့ဟုံးချွေချွေအောင်ကြတငန်းစနာရရဝဲလေမောဒလာမေရဲ့ပန်းဒလာမေရဲ့မောင်ထမ်းပါမယ်ဟိုတောင်နှမ်းကြတော့မောင်ထမ်းမယ်ဟိုတောင်ကွေ့ကြတော့မောင်ပွေ့မယ်ကဲလားတကယ်ပေါ့မောင်တို့တတိတွေရှားပွေ့ကြရတယ်ရေကြီးတွေရှားပြီးဆက်ရတယ်မောင်တို့ကတန်စွမ်းနဲ့ဘုရားကင်းသောယောက်ျားစင်စီဧကံဖြစ်ပြီးမို့နမတော်မပင်ပန်းစေရတော့ဘူးလို့ရှားတော့နည်းနည်းထွက်သွားတယ်မောင်ရဲ့မပင်ပန်းစေရတော့နော်မောဒလာမေရဲ့မဟုတ်ပါဘူးမောင်ရဲ့ပန်းဒလာမေရဲ့ထမ်းပါမယ်အကိုလင်းသေးဝေဝနာတခေါ်ဝေဝနာတခေါ်ဝေဝနာတခေါ်
ရင်လားချစ်တဲ့သူလေးပန်းရင်လားမောင်ထမ်းလို့ခေါ်ပါမဲ